အားလုံးဝေမင်္ဂလာပါရှင်။ကျမကတော့ထက်တန်းရှိနေတော့ EPU နေမဲ့ဖြစ်ပါတယ်။ပန်းတို့သွေးဆိုတဲ့အကောင့်ပိုင်ရှင်ကမေးမြန်းထားတာပါ။မမရေ၉ယောက်ကြားနဲ့ဖောက်ပြန်တာအပြုဆိုရင်ထောင်ချမရဘူးဆိုတာဟုတ်လားတဲ့။ညီမရှုံးပြီလားဟင်တဲ့။မေးမြန်းထားဖြစ်ပါတယ်။မေးမြန်းထားတဲ့မိကွန်းလေးကိုဖြေချပေးရမယ်ဆိုရင်ဖောက်ပြန်တဲ့လူကအပြုဆိုလို့ရှင်တရားစွဲလို့ရတယ်တရားစွဲလို့မရဘူး။ထောင်ချလို့ရတယ်ထောင်ချလို့မရဘူး။ဒါမျိုးတွေကဒီဥပဒေပညာရှင်တော်တော်များများရောဒီအပြင်အတိုင်းဝိုင်းမှာပေါ့နော်။ငင်းကုန်ကြတယ်ဆွေးနွေးကြတယ်အခုချိန်ထိပေါ့နော်အခုလက်ရှိမှာဒီဖောက်ပြန်တဲ့လူကအပြိုဖြစ်လို့ထောင်ကျသွားတယ်လို့တရားစွဲခံလိုက်ရတယ်လို့ဒါမျိုးတော့ကျမအနေနဲ့ပြောပါပါနော်မကြုံမှုသေးပါဘူးဒါပေမဲ့တက်လင်တက်များစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေပုံမှာစနစ်မှာပြဋ္ဌာန်းထားတာဆိုရင်မြည်သူမြကိုးကွယ်ရာဘာသာအရာဖြစ်စီဥပဒေတည်းအရာဖြစ်စီဓလိထုံတဲ့အရာဖြစ်စီထိမ်းမြမှုအတီဖြစ်နေစဉ်မှာထပ်မံထိမ်းမြခြင်းမပြုပါဘူးသောမဟုတ်လင်မယားအဖြစ်တရားမဝင်နေထိုင်ပေါင်းသိမ်းခြင်းမပြုရဘူးလို့ပြဋ္ဌာန်းထားပါတယ်။ဒီအတွက်ကြောင့်မြည်သူမြဆိုတဲ့စကားရက်ပါနေတဲ့အတွက်ဒီဖောက်ပြန်တဲ့လူကအပြိုပဲဖြစ်ဖြစ်အိမ်တော်တွေပဲဖြစ်ဖြစ်ပေါ့နော်။အပြိုဖြစ်နေခဲ့ရဆိုရင်လည်းအရေးယူလို့ရပါကြောင်းဖြေချပေးလိုက်ရပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့ထက်တန်းရှိနေတော် EPU နေမှာဖြစ်ပါတယ်။ကျွန်မအခုမျိုးဆိုတဲ့အကောင့်ပိုင်ရှင်မိမြင့်ထားတဲ့မိကွန်လေးကိုဖြေချပေးမှာဖြစ်ပါတယ်။မမရေတဲ့ပထမယောက်ျားကမကွာရှင်းပေးသေးပဲနောက်တယောက်ထပ်ယူရင်တဲ့သူ့ဘက်ကတရားဆွဲလို့ရလားတဲ့ကွဲတာက9လကျော်ပြီတဲ့ကွာရှင်းပေးမယ်ပြောပြီးအခုမကွာရှင်းပေးလို့ reply လေးလိုချင်ပြီဆိုပြီးတော့မြင်မြတ်ထားဖြစ်ပါတယ်မိကုန်းလေးဖြေချပေးရမယ်ဆိုလို့ရှိရင်ဒီပထမယောက်ျားကပေါ့နော်မကွာရှင်းသေးပဲနဲ့နောက်ထပ်ယောက်ျားထပ်ယူလို့မရပါဘူး9လပဲဖြစ်ဖြစ်ဘယ်နှလပဲဖြစ်ဖြစ်ဥမာနှစ်နဲ့ချီတယ်ဆိုလည်းဘယ်နှစ်နှစ်ပဲဖြစ်ဖြစ်ပေါ့နော်အရင်ယောက်ျားကမကွာရှင်းသေးသေးကအိမ်နာမှုကတည်မြဲနေမှာဖြစ်ပါတယ်။ကိုကနောက်ထပ်ထပ်ယူမယ်ဆိုလို့ရှိရင်လေသူ့ဘက်ကနေပြီးတော့တက်လင်တမားနဲ့တရားဆွဲလို့ရပါတယ်။ကိုယူမယ့်ယောက်ျားကိုလည်းရာသက်ကြီးပုံမှာ499မရခိုးမှုနဲ့တရားဆွဲလို့ရပါကြောင်းဖြေချပေးလိုက်ရပါရှင်။ကျေးဇူးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့အထက်တန်းရှိနေတော် EPU နေမှာဖြစ်ပါတယ်။ကျွန်မအခုမေးခွန်းလေးတစ်ခုကိုဖြေပေးမှာဖြစ်ပါတယ်။ဆရာမတဲ့ကျွန်မတို့ကွဲနေတာ9နှစ်ကျော်ပါပြီတဲ့။သူကလက်မှတ်မထိုးပေးဘူးတဲ့။အခုချိန်ဒီကလေးကလည်းကျမပဲကြွေးမွေးထားတာပေါ့နော်တဲ့သူ့ဘက်ကထောက်ပံ့ကြီးမယူထားဘူးတဲ့ကျမနောက်အိမ်အောင်ထပ်ပြုမယ်ဆိုရင်ရောတဲ့ဖြေပေးပါအောင်ဆရာမလေးဆိုပြီးမေးထားဖြစ်ပါတယ်မိကုန်းလေးကိုဖြေချပေးရမယ်ဆိုလို့ရှိရင်ဒီအိမ်အောင်ကွဲနေတာက9နှစ်ကျော်ပြီပေါ့နော်9နှစ်ကျော်တယ်ဆိုတဲ့နေရာမှာဒီတရားဝင်မကွာရှင်းသေးသေးကထိမ်းမြမှုကတည်မြဲနေမှာဖြစ်ပါတယ်ထောက်ပံ့ကြီးမယူတာပဲဖြစ်ဖြစ်ဒီကလေးစိတ်မယူထားတာပဲဖြစ်ဖြစ်ပေါ့နော်ကိုကကလေးစိတ်လိုချင်လို့ရှိရင်ကလေးစိတ်တောင်းလို့ရပါတယ်တရားရုံးကနေပြီးတော့တဆင်နော်ပြီးသွားတဲ့အခါမှာနောက်အိမ်အောင်ထပ်ပြုမယ်ဆိုလဲပြောဆိုပြီးတော့လည်းပြောထားတယ်ပေါ့နော်နောက်အိမ်အောင်ထပ်ပြုလို့ရှိရင်တလင်တမားစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေနဲ့ကိုကတရားစွဲခံရနိုင်ပါတယ်ကိုနောက်ထပ်ထပ်ယူလိုက်မဲ့အမျိုးသားကလည်းမရခုမှုနဲ့တရားစွဲခံရနိုင်ပါတယ်လို့ဖြေကြားပေးလိုက်ရပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်